ဆက်လက်၍ညွှန်ပြမှာရှစ်ဆက်ရှိကျမ်းသာခေါင်းဆောင်ကိုမိုးသီးစုံမှာအဖွင့်နှုတ်ဆက်စကားပြောကြားပေးမှာဖြစ်ပါတယ်ကိုမိုးသီးစုံရှိသူကြပါရှင် ကျွန်တော်တို့ရဲ့အကိုများတို့ရဲ့ရဲဘော်တွေများတို့ရဲ့သူရဲကောင်းတွေများတို့ရှိမောက်ကိုရောက်လာပါပြီအားလုံးလက်ထုတ်ပြပေးပါဗျာ25နှစ်အားနှစ်လုံးလုံးများတို့တွေ့ကျင်တဲ့လူတွေအခုများတို့ရှိမှာရောက်လာပြီ25နှစ်လုံးလုံးကျွန်တော်တို့မတွေ့ကျင်တဲ့လူတွေကိုကျွန်တော်တို့တွေ့ခဲ့ကြရတယ်အဲ့ဒီလူတွေကိုကျွန်တော်တို့စတင်တိုက်ပွဲတွေဝင်ခဲ့ကြရတယ် ဒီနေ့အားလုံးဒီလိုမင်္ဂလာရှိတဲ့နေ့မှာကျွန်တော်တို့အားလုံးပြန်ပြီးစုံစည်းခွင့်ရတာအလွန်ဝမ်းသာစရာကောင်းတဲ့အလွန်ချက်တင်ရှိတယ်။အဲတော့ကျွန်တော်တို့နေရောက်မိသားစုတွေနဲ့ကျွန်တော်တို့ဒီကမြန်မာတို့တွေ့ကျင်နေတဲ့အကိုတွေသူရဲကောင်းတွေတွေ့ထုံးမှာသူတို့ကနေပြီးတော့ဗာမက်ဆေ့ချ်ပေးမလဲကျွန်တော်တို့အနာဂတ်အတွက်ဘယ်လိုလမ်းညွှန်ချက်တွေကိုပေးမလဲအဲ့ဒီတော့ကျွန်တော်တို့ဆက်ပြီးတ
အဲ့ဒါချမ်းသာတဲ့လူနဲ့မချမ်းသာတဲ့လူတရားမှုနဲ့မတရားမှုတွေဗမာပြည်နှစ်ပိုင်းကွဲနေလို့မဲ့ဒီနေ့လွတ်လပ်ပါပြီဆိုတာတော့အပြောင်းလဲနေလှုပ်လာပြီဆိုတာတော့မှကျွန်တော်တို့နှစ်ပိုင်းဖြစ်နေတယ်ဒီနှစ်ပိုင်းကိုကျွန်တော်တို့ကွဲနေနှစ်ပိုင်းကိုအမြန်ဆုံးပြန်စီးရအောင်အဲ့လိုပြန်စီးဖို့အတွက်ကျွန်တော်တို့ပို့ပြီးတော့အလုပ်တွေလုပ်ကြမယ်ကျွန်တော်တို့ပို့ပြီးတာဝန်ခံမှုတွေ
ကျွန်တော်တို့ရှေ့ကိုဘယ်လိုဆက်ပြီးတော့တိုင်ပွဲဝင်ကြမလဲအောင်ပွဲရတဲ့အထိကျွန်တော်တို့ဆက်လက်ကြိုးပမ်းကြမယ်ဆိုတော့သူတို့ရောင်တုံးရောက်ခိုက်တိုးတောင်းတဲ့အချိန်လေးတွင်နေမှာကျွန်တော်တို့ဆွေးနွေးကြမယ်သူတို့ရဲ့ဆွေးနွေးချက်တွေကျွန်တော်တို့နားထောင်ကြမယ်အဲ့တော့ရှေ့ကိုဆက်ပြီးတော့အောင်ပွဲခံတဲ့အထိအခုလိုမျိုးပဲ 29 ကြောင်းကျွန်တော်ပြောကြလိုပါခင်ဗျာ။ ဟုတ်စေ။ ဒီ guys. ကြီးစွာကုမိုဒီ